stress ဘူးဒီဟိုအမြဲတမ်းပေါ့နော်အမြဲလုံလုံနေစင်နေတာစားပြစ်နေရဆိုလို့ရှိရင်ရောလူခန္ဓာကိုယ်မှာဘယ်လိုမျိုးအကျိုးသက်ရောက်မှုတွေရှိစေနိုင်လဲဟုတ်အဲ fast food တွေကိုဒီတိုင်းစားမယ်ဆိုရင်ခုနကကျွန်တော်ပြောခဲ့လို့ဒီပြေဝါစီတွေအဲနောက်ပြီးတော့အသွင်ပြောင်းစီတွေဒါမျိုးတွေပါတယ်နောက်ပြီးတော့ကိုယ့်ရဲ့စားတဲ့စားတော့ခုနကပြောတဲ့ခောက်ဆွဲကြောက်တွေပေါ့နော်ခောက်ဆွဲကြောက်မှဆိုလဲကျွန်တော်တို့က sodium လို့ခေါ်တဲ့စားဓာတ်ကအရန်များတယ်ပေါ့နော်အကျန်းများအပြင်ခောက်ဆွဲကြောက်တစ်ထုပ်မှဆိုလို့ရှိရင်ပေါ့နော်သူ့ရဲ့တစိမ့်တွေပေါ့မူတည်သေးတာပေါ့ sodium ကအဲကျွန်တော်ထင်တယ်2000နီးပါးလောက်ပါတယ်ပေါ့နော်ဟုတ်ကဲ့ဟိုကမ္ဘာ့ကျန်းမာရေးအဖွဲ့ကသတ်မှတ်ထားတာဆိုရင်လူတစ်ယောက်ကတစ်ရက်လုံးကိုဒီစားဓာတ်ပေါ့နော် sodium က2000လောက်ပဲဝင်လို့ရအော်တော့ခေါင်းဆဲကြောက်တထုပ်ထဲနေတယ်ပြည့်သွားပြီပြည့်သွားတနေ့တည်းပြည့်သွားပြီအဲ့တော့ကိုကအဲဒီခေါင်းဆဲကြောက်ထုပ်တယ်မဟုတ်ဘူးလေနော်စားတာတခြားစားလိုက်ပါလေတခြားဟိုဒီအတိအထုပ်တွေစားရင်စားမယ်နော်အဲ့လိုမျိုးလက်လုံးအဲ့လိုမျိုးအတုံးမှလည်းဆိုဒီယမ်ပါဖြစ်တဲ့ဒီလိုမျိုးဆိုဒီယမ်နဲ့အရင်များလေကျွန်တော်တို့ကြောက်ကက်ပျက်စီးတာတို့နောက်ပြီးတော့နှလုံးကိုသွားထိခိုက်တာတို့သွေးတို့ရောကာတို့ဒါမျိုးတွေရလာမယ်ခုနကအဲ့လိုမျိုးဒီပြေဝါစီတို့အသွင်ပြောင်းစီတို့များရဲ့ဆိုတော့နှလုံးသွေးကြောကျင်းတာတို့နော်နောက်ပြီးတော့မှဒီလေးဖြတ်လေးငန်းတို့ဒါမျိုးတွေလည်းသွားပြီးတော့တွေ့ရနိုင်တယ်ပေါ့နော်တွေ့ရနိုင်တယ်ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါ